ဒေတာရင်းသတင်းမီဒီယာဖြစ်တဲ့စတန်ညူးသတင်းစာတိုက်ကိုဟောင်ကောင်ရဲတပ်ဖွဲ့ကဒီနေ့ဒီဇင်ဘာလ29ရက်နေ့မှာဝန်ရုံနေကသွေးထိုးလှုံ့ဆော်တဲ့သတင်းတွေဖြန့်ချီခဲ့တဲ့ဆိုရဲဆွဲချတဲ့တာဝန်ထမ်းဆောင်တဲ့ဝန်ထမ်းဝင်နှန်းစုစုပေါင်း6ဦးကိုဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်။ယဲယန်အားနေရာကျော်ဟာတရားရုံးကထုတ်ပြန်တဲ့ရှာဖွေဝရန်တဲ့အတူစတန်ညူးသတင်းစာတိုက်ကိုပိုက်ဆိတ်တဲ့ရှာဖွေပြီးဂျာနယ်ထုတ်ဝေရေးနဲ့တတ်ဆိုင်တဲ့ပစ္စည်းတွေကိုသိမ်းဆီးခဲ့တယ်လို့ရဲတပ်ဖွဲ့ကဆိုပါတယ်။လွန်ခဲ့တဲ့နှစ်နှစ်က จีนမှာအကောင်ခဲ့တဲ့ဒီမိုကရေစီအရေးစန့်ကျယ်ဆန္ဒပြမှုတွေစတင်ပြီးနောက်ပိုင်းဒေတာရင်းသတင်းစာလုံငန်းတွေအပေါ်ဖိနှိပ်မှုတွေလှုံ့ဆော်လာခဲ့သလိုနောက်ပိုင်းမှာအမျိုးသားလုံကျော်ရေးဥပဒေကိုပါပြဋ္ဌာန်းခဲ့ပါဗါဒ်စတန်နျူးသတင်းစာရဲ့လက်ရှိအယ်ဒီတာချုပ်ပက်ထရစ်လမ်းကိုလက်ထိတ်ကလျက်အနေထားနဲ့ခေါ်ပြီးသတင်းစာရိုက်တဲ့ဝင်ရောက်ခဲ့တာကို AFP သတင်းတောက်ကမျက်မြင်တွေ့ရှိခဲ့ရတယ်လို့ဆိုပါတယ် အယုံတက်ခါနီးအချိန်မှာလက်တော့အက်ဒီတာရောမ်ဆန်ချန်းရဲ့အိမ်အပြင်မှာအမျိုးသားလုံကျော်ရဲ့ရဲတပ်ဖွဲ့တွေရောက်နေကြောင်းစတန်ညူးစ်က Facebook ပေါ် live link ရခဲ့ပါတယ်အဆိုပါရုပ်တံထဲမှာလူတို့ကိုစူပူအောင်ကြောက်အောင်လှုံဆော်တဲ့သတင်းတွေရေးသားဖျန့်ချင်မှုအတွက်စုံစမ်းစစ်ဆေးဖို့ဝရမ်းပါလာကြောင်းရဲတပ်ဖွဲ့ကရောမ်ဆန်ချန်းနဲ့ပြောဆိုနေတာကိုတွေ့မြင်ရပါတယ် ချမ်းရည်နေအင်းကိုရှားပွေခဲ့ပေမဲ့အပန်းမခံခဲ့ရပါဘူး Stand News ဟာ Able Daily Media ဖြင့်ဟောင်ကောင်အာဏာပိုင်တွေပြတ်မှတ်ထားခဲ့တဲ့ဒုတိယမြောက်မီဒီယာဖြစ်ပါတယ် Able Daily ဟာအမျိုးသားလုံကျော်ရေးဥပဒေနဲ့၎င်းရဲ့ပိုင်းဆိုင်မှုတွေကိုပိတ်ဆို့ခံရပြီးနောက်ပိုင်းဇွန်လကတိုက်ပိတ်လိုက်ရပါတယ် Stand News သတင်းစာတိုက်ရဲ့လက်ထောက်အယ်ဒီတာချုပ်ချမ်းပွေကွမ်ကိုဖမ်းဆီးခဲ့တယ်လို့နေအင်းကိုလည်းရှားပွေခဲ့တယ်လို့ဒေတာရဲမီဒီယာတို့ကဆိုပါတယ် ၎င်းပြင်ဟောင်ကောင် pop ကျော်ပွင့် dennis khu ဥပဒေအကြံပေး margaret nan christine fan နဲ့ chao dak chi တို့အပါအဝင်ဗိုလ်အဖွဲ့ဝင်တွေကိုလည်းဖမ်းဆီးခဲ့ကြအောင်ဒေတာရင်းတင်းတွေမှာပေါ်ပြပါရှိခဲ့ကြအောင်သိရှိရပါသည်